မျိုးလိုက်စတိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပမှာရှိတဲ့ခုနှစ်ရသားသမီးရဟန်းရှင်လူပြည်သူအားလုံးဘေးရန်ကင်းကြမှာချမ်းသာကြပါစေ။ရာသီဆက်ဝင်းတို့သည်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ပြောင်းလဲနေတယ်။အဲ့မှာအခု2022ခုနှစ်ဝက်ဇွန်လရောက်ရှိလို့လာပါပြီ။မျိုးလိုက်စတိုင်ကြည့်ရှုနေတဲ့ဘေးတက်ကြီးအတွက်ဂျွန်လာ9ရက်ကနေ15ရက်တွင်မှာဖြစ်ပေါ်လာနိုင်ပွဲရှိတဲ့ကံကြမ္မာအကောင်းအဆုများကိုပြောပြပေးမှာဖြစ်ပါတယ်။မေယာဒီဘွားတွေဆိုဖေဖော်ဝါရီလ19ရက်နေ20ကြားမှာမွေးဖွားသူတွေဖြစ်တယ်။ဒီယာဒီဘွားတွေကယခုကာလမှာဘာမှဆူလောက်ကင်သမျှအရှင်ပြင်းနေမယ်။လက်ဆက်မတတ်တဲ့ကိစ္စတွေလက်ဆက်တတ်ဖြစ်မယ်။အားလုံးပြင်းမြောက်အိမ်ပြောင်းအလုပ်ပြောင်းရာထူးပြောင်းဌာနပြောင်းတွေဖြစ်မယ်ခရီးကိစ္စတွေနိုင်ငံခြားကိစ္စတွေတွာလာပြစ်မယ်နှလုံးသားချစ်သူအိမ်ဆောင်ကြီးตายရမယ်အဆောင်ကောင်းတွေဂျိန်ခံပစ္စည်းတွေကားတွေခြံတွေဝင်မှုရှိတယ်ခွဲခွာနေရတဲ့ချစ်သူဆွေမျိုးသားချင်းတွေပြန်လဲဆုံတွေ့လိမ့်မယ်အရေးပြားနဲ့တက်ဆိုင်တဲ့ယောဂါတွာနဲ့ပတ်သက်တဲ့ယောဂါတွေစေဝါကုသမှုခံရလိမ့်မယ်တတိနားလေတဲ့ကျွမ်းကျင်တဲ့ဆရာဝန်နဲ့ပြပြီးကုပါကြာနဲ့ရောင်းဝယ်ဖောက်ကားစီးပွားအလုတ်ရာဓုရာကံကုန်တဲ့ဒီအလုတ်အောင်မြင်တဲ့အချိန်တူးတက်တဲ့အချိန်အညံ့မရှိဘူးလားဆိုတော့တဦးနဲ့တဦးတယောက်နဲ့တယောက်တော့မတူဘူးပေါ့ဗျာဒါကတော့ယာတိပွားတွေနဲ့ခြုံခေါနေရတာအဲ့ဒီထဲမှာတချို့အညံ့နေရှိတဲ့လူတော့ရှိမှာအဲ့တော့အညံ့နေလဲလွတ်ဖို့ကောင်းတရားရှိရာကြီးကောင်းမှုဆိုတာတော့ရာနှုံးပြတာဝန်ယူနိုင်တဲ့ကံပညာနဲ့သူ့ရဲ့အချိန်သူ့ကာလပြင်ရတာတော့ရှိတယ်။အဲ့တော့မိညာဒီဘွားကြီးကံကောင်းတဲ့လူတွေလည်းဆက်ကောင်းမှုညံ့တဲ့လူတွေလည်းကောင်းမှုယခုဂျွန်ကာလမှာနံပါတ်1အဖြူရောင်ကြည်ပြာရောင်နက်ပြာရောင်အဆင်းရောင်အလှဲ့ကြွက်နံပါတ်2မိမိရဲ့အိမ်မှာအပွင့်ပန်းအဖြူရောင်5ပွင့်နေ့တိုင်းလှူနဘာတော့ထညက်ခဲခုနှစ်ခဲခုနှစ်ရပြည့်အောင်နေ့တိုင်းလှူပြီးရမိဘဓာတ်ပုံတွေရှိရင်ဆုပ်ပြဲနေရင်အဲ့ဓာတ်ပုံတွေကိုတူးချက်တက်ရအောင်လို့ရွှေနားကိုမှန်ပေါင်နဲ့ထဲလိုက်မနက်တချိန်ညတချိန်မိဘကိုဦးတက်အသက်ရှင်လျက်ရှိရင်သူထမိတ်သွားလျှော်လုံကြီးလျှော်လျှော်လို့မရမိဘကိုနေ့တိုင်းဦးတက်မိဘကိုကြော့မိဘကိုဝင်ချတောင်းပါမိဘကိုမျက်ရည်ကြအောင်မလုပ်နဲ့ပြီးရငွေလိုချင်ရင်ငွေရှိတဲ့နေရာကိုတော့ရတယ်ရွှေလိုချင်ရွှေဆိုင်ုံတော့ရတယ်ကုသိုလ်လိုချင်ကုသိုလ်ဖြစ်တဲ့အလုပ်လုပ်ရတယ်အဲ့တော့ငွေလိုချင်တယ်ငွေရှိတဲ့ကိစ္စလုပ်ရမှာငွေရှိတဲ့နေရာဘာမှရှိတာလဲသိလားဘေးမှာပဲရှိတယ်အဝေးမှာမရှိဘူးလေယာလည်းဘေးမှာပဲရှိတယ်ငွေလည်းဘေးမှာပဲရှိတယ်ဟုတ်လေငွေတွေကတည်တဲ့ဒီရှူနေတာပဲအလေအတုံးမချတတ်ဘူးလေအတုံးချသွားတဲ့ကောင်တွေကဖုန်းတွေတယ်လီဗီရှင်းတွေဘာတွေလေမြန်ကြီးတွေထွင်ပြီးချမ်းသာသွားတယ်အတချို့လေအတုံးချတယ်ဆရာတော်ဖရာကြီးတွေရဟန္တာဖြစ်သွားတယ်ငွေလဲဒီတိုင်းပဲဘေးမှာပဲရှိတယ်မေယာဒီဘွားတွေအဲ့ဘေးမှာရှိတဲ့ငွေယူတယ်နီးပြောမယ်အများကြီးမဟုတ်ဘူးခွေးခူငါငှက်ကြက်ကြာကနန်းတနင်္လာနံပါတဲ့ကျင်းကတရိษာနေကိုတတိရှိသွားပြီးတော့လှုပ်ဆမ်းမှာကျွေးဆမ်းမှာတတိဆိုင်ုံရောက်အောင်သွားကြားစာရောက်အောင်ကျွေးခွေးစာကျွေးခူစာကျွေးငားစာကျွေးနှက်တွေလှုပ်ငားတွေလှုပ်စာလေးတွေလှုပ်တနင်္လာနံနေဘေးမှာအများကြီးပဲရှင်းတာအောင်တေချာလှုပ်အိမ်ရခွေးအိမ်ရကြောင်ပဲကျွေးပြီးတော့ရက်မနေနဲ့မရဘူးစေစနာပါပါနဲ့အရက်ရှင်းမလာလှဲ့ပြီးလှုပ်ခုနှစ်ရက်လောက်လှုပ်ကြည့်လိုက်ငွေတွေဝင်မလာရင်ကျွန်တော်ကြိုက်တဲ့ပုံစံနဲ့ဆဲစုကျိန်စဲဝင်လာရင်မိမိမှာမိမိချမ်းသာအောင်ဆက်ပြီးချမ်းသာအောင်မရှိစင်ရသားကိုကူညီလိုက်ပါနောက်အပတ်ဒီနောက်အပတ်ဒီမှာလဲတေကြတဲ့စီးပွားရေးအောင်မြင်နည်းငွေကြေးရတဲ့နည်းကန့်ကောင်းမဲ့နည်းတွေအခုလို့ဆက်နေရသည်ဘွားတွေကိုညှက်ပြီးဟောဟောတောင်းပေးမယ်မပြင်းမနဲ့ဝင်ကြည့်မှတ်တမ်းလေးနဲ့ထားဘယ်ပေးတင်စရာရှူးသလဲတကယ်ပြောသလဲကိုဘဘူးတမတ်ပြုလိုက်ဆိုင်ပိဋကကြီးကြမ္မာချမ်းသာကံကောင်း၍လူရဆန္ဒပြည့်ကြပါစေဗျာ။